အော်ဒါမြန်မာမီဒီယာ7ကတင်ဆက်တဲ့ရတနာဘုံဆိုရုပ်သံဇာတ်လမ်းတွေပါကျွန်တော်တို့ဒီဒီဇင်ဘာမှာရိုက်မယ်အဲဧပြီမှာပြမယ်ပေါ့နော်အဲဇာတ်လမ်းစံညုံကမိုးဇက်ဝိုင်နဲ့သူဝေးပါအဓိကတရုပ်ဆောင်တွေကဟင်းဝင်းရန်ထွန်းကိုကိုမိုးရန်စွန်နေရဲကင်းကြီးမင်းသမီးတွေဆိုလို့ရှိရင်ရတနာဘုံအဲဇွန်တန်စင်အေဝီတောင်ချစ်ချေးမုံရတနာနုနုတို့အဓိကပါဝင်တရုပ်ဆောင်ထားတာပါမယ်ဇာတ်လမ်းကျော်ကြီးလေးကတော့အရန်ချစ်တတ်တဲ့ကောင်လေးနဲ့ကောင်မလေးနဲ့ပေါ့နော်အကြောင်းကိစ္စတစ်ခုကြောင့်အထင်တွေလွဲမှကြတယ်ပြီးတော့တယောက်နဲ့တယောက်နဲ့ကလဲသားတွေခြေကြတယ်အဲအဲ့ဒီဇလန်းလေးပေါ့ဟုတ်ဂရိတ်တာကတော့ဒီလိုမန္တလေးသားတယောက်ပေါ့နော်ဒီမန္တလေးမှာအကြောင်းတက်နေတယ်လူငယ်တွေတဘာဝပုံစံလေးပဲပေါ့ဇလန်းတွေတစ်ခါမှမရိုက်ဘူးပေါ့ဒါပထမဦးဆုံးပါပဲဟုတ်ဟိုမန္တလေးမှာပဲရိုက်မှာပေါ့နော်ဇလန်းရဲ့နာမည်နဲ့လိုက်အောင်အဲ့နာပုံဆိုတော့ဒီမန္တလေးမှာပဲတောက်ချောက်ရိုက်သွားမှာပေါ့နော်အဲ့ဒီအတွက်လည်းအချိန်လေးပေးရတယ်အာပြီးတော့အဲ့လောက်ကြာကြီးလည်းတခါမှအဲ့လိုမျိုးဟိုမန္တလေးမှာမနေဘူးပေါ့နော်ဟုတ်ဒါတွေ့ရုံတက်ပါပဲဟုတ်အာအမရဲ့ character ကကြတော့ဟိုအေးစစ်စစ်နေတတ်တယ်ဟိုနည်းနည်းကြောက်တတ်တယ်တော့အထေရောင်းတဲ့ကောင်မလေးပေါ့နော်ပြင်ဆင်မှုကတော့ဗောက်စီဒီဇလန်းကကြိုလဲရတယ်ဆိုတော့လေဟုတ်အများကြီးပဲကြိုတင်ပြင်ဆင်တာပါဗောက်စီရဲ့ဟိုဇာညွန့်ဖတ်တယ်ပြီးတော့ဟိုကိုယ့်ရဲ့ character လေးကိုစဉ်းစားတယ်စဉ်းစားပြီးတော့ဝေစားစဉ်းစားတယ်နောက်တော့တန်ဖိုးအနှိမ့်မြင့်လေးကြည့်ရဲဟုတ်အဲ့ဒါလေးပေါ့ဗောက်စီကတော့ဟိုကိုလှုပ်တဲ့အလုပ်ကိုတတ်နိုင်ဆုံးအကောင်းဆုံးဖြစ်အောင်အမြဲတမ်းအားထည့်ပြီးတော့လှုပ်တတ်တယ်လှုပ်ရင်လည်းတည်တည်ချာချာမှလှုပ်တတ်တယ်ဟိုလိုမျိုးပြီးပြီးတော့လည်းဗောက်စီမလှုပ်တတ်တော့လေဒီဇလန်းတွေကတော့ပြိသက်ဆုံးဖြတ်ပြီပေါ့နော်အဲ့ဒါတော့ဗောက်စီကြိုတင်လည်းပြင်ဆင်ထားပါတယ်အမြဲတမ်းအဲဒီကားထဲမှာကျွန်တော်ကမန္တလေးတက္ကသိုလ်မှာပေါ့နော်ចောင်းတက်နေတဲ့တက္ကသိုလ်ចောင်းသား character ပါဇလန်လေးကိုကျွန်တော်တော်တော်သဘောကျတယ်ဗျဟိုပြီးတော့နောက်တစ်ခုကဒီကားလေးက romance taste လည်းပါမယ် drama လည်းဖြစ်မယ်ပြီးတော့ဒီပြန်ပြီးတော့ဟိုကလဲစားချီတဲ့ပုံစံမျိုးလေးလည်းပါတယ်ပြီးတော့ဒီကားကကျွန်တော်သိရတလောက်ကတော့writer ကလည်းဒီကားမှာမန္တလေးမှာအခြေခံမယ်ပြီးတော့ဒီရတနာဘုံတက္ကသိုလ်ကိုမန္တလေးတက္ကသိုလ်မှာအခြေခံမယ်ရိုက်မယ်ဆိုတော့ဒီကားလေးကိုကျွန်တော်စိတ်ဝင်စားတယ်ဆိုမန္တလေးတက္ကသိုလ်တော့ကျွန်တော်တစ်ခါမှမရောက်ဘူးလေအဲ့တော့ဒီကားလေးကိုကျွန်တော်စိတ်ဝင်စားမှုအပြည့်ရှိပါတယ်အဲ့ဒါဆိုကျွန်တော်လက်ခံပြတာပါဟုတ်ကျွန်တော်စူးစမ်းပြီးတိကျဆောင်တော့မှာပါရင်ခွန်မှုတော့ထွေးလို့တော့မရှိပါဘူးကိုဝါသနာပါတဲ့အလုပ်ကိုလုပ်နေရတယ်ပြီးတော့ကိုစိတ်ဝင်စားတဲ့ကိုကြိုက်တဲ့ဇာတ်လမ်းတစ်ခုကိုရိုက်တဲ့ပုံမှာတော့ဝမ်းသာပါတယ်ပျော်ပါတယ်ဗျဟုတ်အဲ့ဒါ